အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လဲကြိုးဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့စစ်ကောင်စီရဲ့လေတပ်ညီလာခံကိုမတက်ဖို့အာဆီယံကိုထပ်မံတိုက်တွန်းဆွဲတဲ့သတင်းအဆောင်သက်တိုက်ပွဲအတွက်ပြင်ဆင်ထားဖို့ PDF ရဲဘော်တွေကို NUG ကကွယ်ဝင်ကြီးပြောဆွဲတဲ့သတင်းမြန်မာစစ်တပ်ကစစ်ပွဲအနိုင်မရနိုင်ဟုတိမောသမရပြောဆွဲတဲ့သတင်းအကြောင်းအရာတွေနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့စစ်ကောင်စီရဲ့လေတပ်ညီလာခံကိုမတက်ဖို့အာဆီယံကိုထပ်မံတိုက်တွန်းဆွဲတဲ့သတင်းကိုတင်ဆက်ပေးမှာပါစတင်မလာဆန်ရက်ကနေ25ရက်တိနှစ်ပြည်တော်မှာကျင်းပမယ့်အာဆီယံလက်ထက်ဦးစီးချုပ်များညီလာခံကိုအင်ဒိုနီးရှားမလေးရှားနဲ့ဖိလစ်ပိုင်တို့လိုပဲတခြားအာဆီယံနိုင်ငံတွေမတက်ရောက်ဖွဲတပိတ်မှောက်ကြဖို့ Justice for Myanmar ဖွဲ့ကဒီကနေ့စတင်မလာရှိရနေမှာထပ်မံတိုက်တွန်းလိုက်ပါတယ်။ဒီညီလာခံကိုမတက်ကြဖို့ဩဂုတ်လ31ရက်နေ့မှာ Justice for Myanmar ဖွဲ့ကအင်္ဂလိပ်ဘာသာနဲ့ပထမအကြိမ်ကြေညာချက်ထုတ်ပြီးတောင်းဆိုခဲ့တာပါ။အဲဒီနောက်မှာမလေးရှားနဲ့အင်ဒိုနီးရှားနိုင်ငံကလက်ထက်ဦးစီးချုပ်တွေဒီညီလာခံကိုမတက်ရောက်ဖို့ဆုံးဖြတ်လိုက်ကြောင်းစတင်မလာခုနှစ်ရက်တဲ့ straight time သတင်းကဖော်ပြတယ်ဖိလစ်ပိုင်ကလူကိုယ်တိုင်မတက်ပဲဗီဒီယိုသတင်းစကားပဲပေးပို့မယ်လို့ဆိုရင်အာဆီယံသုံးနိုင်ငံကမတက်ရောက်ဖို့ဆုံးဖြတ်လိုက်တာစစ်ကောင်စီပေါ်အာဆီယံထောက်ခံမှုကြဆင်းနေပြီဆိုတာကိုပြသလိုက်တာလို့ Justice for Myanmar အဖွဲ့ပြောဆိုခွင့်ရှိသူမတ်ရတနာမောင်ကပြောပါတယ်ဒါဟာနိုင်ငံတကာစာမျက်နှာမှာစစ်ကောင်စီရဲ့နိုင်ငံရေးအကြရှုံးမှုဖြစ်တယ်လို့မြို့တော်ညီညွတ်ရေးဆွေကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝန်ဦးမမောင်စေကပြောတယ်အာဆီယံလေတဲ့ဦးစီးချုပ်များညီလာခံကိုတက်ရောက်မှာမဟုတ်ဘူးလို့ကြေညာတဲ့အင်ဒိုနီးရှား၊မလေးရှားနဲ့ဖိလစ်ပိုင်နိုင်ငံတို့ရဲ့သဘောထားကိုလက်ခံကြိုဆွဲလို့ပြောချင်တယ်။ဒါကဘာကိုပြသလဲဆိုတော့အစ်ရာစုံမှုကျွလွန်ထားတဲ့စစ်ကောင်စီရဲ့နိုင်ငံရေးအကြဆုံးခံကိုရောက်နေရနိုင်ငံတကာကသူတို့ကိုနိုင်ငံတကာမျက်နှာစာမှာလူရသွင်းခြင်းစိတ်မရှိရဘူးဆိုတာကိုပြသရောက်နေလို့ပြောချင်တယ်။တခြားအာဆီယံနိုင်ငံတွေဒီညီလာခံကိုလာတက်ရင်နိုင်ငံကုန်သိက္ခာနဲ့နိုင်ငံကုန်သိက္ခာထိခိုက်နေဆိုတာကိုသတိပြုတင်တယ်လို့လည်းပြောတယ်စတင်မာလာဆန်ရကန်ဆာလို့လေးရကြချင်းပါမဲ့စစ်ကောင်စီရဲ့လေတက်ညီလာခံကိုအမေရိကန်နဲ့ပြည်ထိုင်ဆင်ရတို့ကအရေးယူပိတ်ဆို့တန်းခတ်ထားတဲ့လေတက်ဦးစီးချုပ်ပေါ်ချုပ်ကြီးထွန်းကအာဆီယံလေတက်ဦးစီးချုပ်များဥက္ကဋ္ဌဖြစ်တာဝန်ယူပြီးချင်းပါမှာပါအနောက်နိုင်ငံတွေနဲ့နှိစက်တဲ့အာဆီယံနိုင်ငံတွေအနေနဲ့သူတို့ရဲ့အကျိုးစီးပွားနဲ့ချိန်ဆပြီးဒီညီလာခံကိုတက်မတက်ဆုံးဖြတ်ကြလိမ့်မယ်လို့နိုင်ငံလေလာသုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုကပြောတယ်လာတက်မဲ့နိုင်ငံတွေကအထူးသဖြင့်အနောက်နိုင်ငံတွေနဲ့နှိစက်တဲ့နိုင်ငံတွေအတွက်ဒီလိုပါဝင်တရားမှုကတခြားဖိအားပေးမှုတွေတခြားကျိုးစီးပွားတွေပေါ်မှာရိုက်ခတ်မှုရှိရင်ပါဝင်ပတ်သက်ဖို့အတွက်ကိုစဉ်းစားကြလိမ့်မယ်။အခုကတော့စစ်ကောင်စီပေါ်မှာတိုင်းရိုက်ကျိုးတရားဖို့ဆိုတာကအခုချက်ချင်းမြင်ရဖို့ခက်တယ်။နေပြည်တော်မှာကျင်းပမဲ့လေတက်ညီလာခံကိုအာဆီယံနိုင်ငံတချို့မတက်ရောက်တဲ့ကိစ္စနဲ့ပတ်သက်ပြီးအမြင်သဘောထားသိနိုင်မှုစစ်ကောင်စီဘက်ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကိုဖုန်းခေါ်ခဲ့ပေမဲ့ဖုန်းမကိုင်းဘူး။စစ်တပ်ရရှိအောင်နေတဲ့ဖွဲ့စည်းထားတဲ့တင်နကမဟာပြွာလေးလာရေးဖွဲ့အမှုဆောင်ညွှန်ကြားမှုအသိန်းထွန်းကအာဆီယံနိုင်ငံတချို့မတက်လဲမြန်မာဘက်ကဘာမှထိခိုက်နေနိုင်စရာမရှိဘူးလို့ပြောတယ်။မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့အမြဲတမ်းပြောနေတဲ့ကိစ္စရရှိတဲ့အာဆီယံဘုံသဘောတူညီချက်ပါပေါ့။အဲဒီပြဿနာတွေပဲညီလာခံလုပ်တယ်ဆိုတာကအာဆီယံကြားထဲမှာဆက်သွယ်ရှိတယ်။အဲဒီဆက်သွယ်ရဘာတွေထူးမလဲတည်ကြတယ်။ဘာတွေပူပေါင်းဆောင်ရွက်နိုင်မလဲဒါတွေပေါ်မူတည်ပြီးညီလာခံလုပ်ကြတာမတက်ဘူးဆိုတော့လည်းမတက်နဲ့ပေါ့။ဘာတရားမှုရှိမလဲဆိုတော့မတက်တဲ့သူကသတင်းချက်လည်းမရဘူးတက်တဲ့သူကတော့ကြားထဲမှာညှိနှိုင်းစာပြီးနောက်ထပ်ပူပေါင်းဆောင်ရွက်မယ့်အချက်လက်တွေကိုပေါ်လာမှာလက်ရှိအာဆီယံလက်ထက်ဦးစီးချုပ်များဥက္ကဋ္ဌတာဝန်ထမ်းရဲ့ပေါ်ချုပ်ကြီးထွန်းကိုစစ်ကောင်စီက2022ခုနှစ်ဇန်နဝါရီလကမှလက်ထက်ဦးစီးချုပ်တစ်ဖြစ်ခံရလိုက်တာပါအဲဒီနောက်ပိုင်းကစလို့အခုချိန်ဒီတစ်နှစ်ကျော်အတွင်းမှာသူဟာလေကြောင်းတိုက်ခိုက်မှုပေါင်းအချိန်930ကျော်ကိုအမိတ်ပေးကုတ်ကဲခဲ့လို့စစ်ရေးတိုက်ခိုက်မှုတွေကိုစနစ်တကျစောင့်ကြည့်မှတ်တမ်းတင်နေတဲ့တီနီယာနဲ့ဖြစ်ရမှတ်တမ်းစီမံကိန်း ACLED အဖွဲ့ကပြောတယ်အဲဒီတိုက်ခိုက်မှုတွေအတွင်းလူ1000နီးပါးသေဆုံးခဲ့လို့ဆိုရယ်Justice for Myanmar အဖွဲ့ဩဂုတ်လ31ရက်ထုတ်ပြန်ကြမှာလဲစကိုင်းတိုင်းကံပလူမြို့နယ်ဗစီကြီးရလေကြောင်းတိုက်ခိုက်ခံမှုကလေးတငယ်40ပါဝင်168ဦးကချင်ပြည်နယ်နံပါတ်ကြီးရ KIO နှစ်ပတ်လည်နေ့ဖျော့ဖြစ်ပွဲလေကြောင်းတိုက်ခိုက်ခံမှုမှာလူ80ကျော်နဲ့စကိုင်းတိုင်းလက်ရကုံရစာတင်ကြောင်းတိုက်ခိုက်ခံမှုမှာကလေးငယ်တွေပါဝင်လူ70ဦးသေဆုံးခဲ့ကြောင်းဖော်ပြထားတယ်။ဒါတွေအားလုံးဟာကလင်းငယ်တွေပါမကြမ်းကိုယ့်ရဲ့ပြည်သူတွေကိုတိုက်ခိုက်တပ်ဖြတ်နေတဲ့စစ်ကောင်စီလက်ထက်ကလုံးမဲ့ညီလာခံကိုတခြားအစီအရာတွေကလည်းမတက်တင်ဘူးလို့စီရီယံမှာပါဝင်တဲ့စစ်ကောင်စီလက်ထက်ထက်ချကြီးစရာကပြောတဲ့ပြည်သူလူထုနဲ့အရက်သားကလင်းငယ်တွေကိုရရင်ဆက်ဆက်တပ်ဖြတ်နေတဲ့လက်ထက်ကလုံးမဲ့ခန္ဓာကိုမတက်ဘူးဆိုပြီးစန့်ကျင်ခဲ့တဲ့ဒီသုံးနိုင်ငံကိုတကယ်ကျေးဇူးတင်တဲ့ကြိုလဲကြိုဆိုတဲ့နောက်ထပ်အာဆီယံနိုင်ငံတွေနေနဲ့လည်းအမှန်တော့မတက်တင်ဘူးဘာလို့လဲဆိုတော့ဒီလိုတပ်ဖြတ်နေပညာရှင်မဆန်တဲ့စစ်တပ်တစ်ခုကိုတွားပြီးတော့သူတို့နဲ့ပူပေါင်းဆောင်ရွက်တာဟာပူပေါင်းဆောင်ရွက်တဲ့စစ်တပ်အာဆီယံဘက်ကဆင်ကြသွားတာစစ်ကောင်စီဟာအာဆီယံလက်ထက်ဦးစီးချုပ်များညီလာခံကျင်းပဖို့2023ခုနှစ်ဇန်နဝါရီလကလေးကကြိုတင်ပြင်ဆင်နေပြီးလက်ဆိုင်ရာတက်မှုလည်းနေပြည်တော်ကိုရောက်နေကြပြီလို့သူတိထားသမျှကိုတက်ချက်ကြီးစရာကပြောပြတယ်။2020ပြည့်နှစ်ထွေထွေရေကောက်ပွဲအနိုင်ရလွှတ်တော်ကိုယ်စားလှယ်နဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကလည်းစစ်ကောင်စီကျင်းပမဲ့လေတက်ညီလာခံကိုမတက်ရောက်ကြဖို့စတင်မာလာချန်နေကအာဆီယံနိုင်ငံတွေကိုတိုက်တွန်းထားတယ်။ဩဂုတ်လ9ရက်တဲ့ straight time သတင်းစာမှာကတော့
စင်ကာပူဘရူနိုင်းနဲ့ PNN နိုင်ငံတွေကညီလာခံအတွက်တိတိကျကျအကြောင်းမပြန်သေးသလိုကမ္ဘောဒီးယားလေတပ်ကကွယ်ဦးစီချုပ်ကလည်းဒီကိစ္စမှတ်ချက်မပေးလိုကြောင်းညှင်းဆုံထားလို့ဖော်ပြတဲ့မြန်မာနဲ့အနီးကပ်ဆုံးအိမ်နီးချင်းလက်ဖြင့်စစ်ကောင်စီနဲ့ကောင်းမွန်တဲ့ဆက်ဆံရေးလက်ရှိနဲ့ထိုင်းနိုင်ငံကတော့ညီလာခံကိုတရားမဲ့ကြားအသည့်တွေမှာဖော်ပြထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ဆုံးသက်တိုက်ပွဲအတွက်ပြင်ဆင်ထားဖို့ PDF ရဲဘော်တွေကို NLG ကာကွယ်ဝင်ကြီးပြောဆွဲတဲ့ပြည်သူ့ခုခံတွန်းလှန်စစ်နှစ်နှစ်ပြည့်ချိန်မှာတော်လည်ရအလဲပြောင်းတစ်ခုစီရောက်ရှိခဲ့ပြီလို့ဆိုနိုင်ကြောင်းအမျိုးသားညီညွတ်ရေးဆိုရ NLG ကာကွယ်ဝင်ကြီးဦးမြင့်မွန်က PDF ရဲဘော်တွေကိုပြောကြားခဲ့ပြီးဆုံးသက်တိုက်ပွဲအတွက်ပြင်ဆင်ဖို့တည်ပေးခဲ့ပါတယ် PDF ရဲဘော်တွေကိုဝင်ကြီးကပြောကြားရေဒီယိုမိတ်ကိုမှအခုလောထည့်သွင်းပြောကြားခဲ့တာပါဒီချိန်မှာဆုံးသက်တိုက်ပွဲကိုငါတို့ဘယ်လိုဆင်နွှဲကြမလဲအပြစ်တဲ့အံပွဲကိုငါတို့ဘယ်လိုရယူကြမလဲဆိုတာစဉ်းစားပြင်ဆင်ဖို့အချိန်ရောက်ပြီလို့ငါတို့နားလဲတယ်အရေးကြီးဆုံးက COC အောက်ရောက်ပြီးသားတပ်ဖွဲ့တွေရဲ့တိုက်ရိုက်ဆိုင်ကိုငါတို့မြင့်တင်ကြလိမ့်မယ်။ဒီအတွက်တိုင်းရင်တပ်ဖွဲ့စစ်ကြောင်းမှုနဲ့ပြူဟာရရဲ့စုဖွဲ့မှုပိုကောင်းရလိမ့်မယ်။လေ့ကျင့်မှုပိုကောင်းရလိမ့်မယ်။အမိတ်ပေအမိတ်နာခံမှုပိုကောင်းရလိမ့်မယ်။လက်နက်နဲ့ပြူဟာပိုကောင်းရလိမ့်မယ်လို့ဝင်ကြီးဦးဝင်းမွန်ကပြောတယ်။ရဲဘော်တပ်ဦးချင်းရဲ့စိတ်တက်ခိုင်မှာပိုလိုအပ်ကြောင်းနဲ့တွန်လေးမောင်မချင်းပါဝင်ရမယ်။ငါလုံးနိုင်တဲ့ဆက်တန်တိတ်တန်ခိုင်တဲ့ခိုင်အောင်ခြားကြမှာဖြစ်တယ်လို့ဝင်ကြီးကပြောတယ်။လနဲ့အားကိုနဲ့ပြည်သူပေါ်စစ်ကြုံပြုနေသူတွေကိုလက်နဲ့ကင်တွန်းလှန်ဖယ်ရှားပြဖို့မှာတပါလူငယ်တွေမှာတခြားရွေးချယ်စရာမရှိခဲ့ဘူးလို့လည်းဝင်ကြီးဦးမြင့်မွန်ကပြောခဲ့ပါရင်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မြန်မာစစ်တပ်ကစစ်ပွဲနိုင်မရနိုင်သူမောသမရပြောဆွေးတဲ့မြန်မာနိုင်ငံကစစ်တပ်သည်နိုင်ငံ30ရာခိုင်နှုန်းကိုသာထိန်းချုပ်ထားနိုင်ပြီးပြည်သူတွေကိုစန့်ကျင်သည့်စစ်ပွဲ၌အနိုင်ရလိမ့်မည်မဟုတ်ကြောင်းတီမောသမရကျွန်းစေးရာမုစ်ဟော်တန်ကပြောရင်လွန်ခဲ့သောနှစ်နှစ်ကအမျိုးသားရေးရှန်သူများကြောင့်တိုက်ပွဲများဖြစ်ပွားခဲ့ခြင်းဖြစ်တော့လဲယနေ့အခါမှာပြည်သူနှင့်စစ်တပ်ကြားစစ်ပွဲဖြစ်ပွားနေခြင်းပဲဖြစ်သည်ဟုစတေမာလာ9ရက်နေ့ကထုတ်ပြန်တဲ့ AI Justria အင်တာဗျူးက၎င်းကပြောကြားခြင်းဖြစ်တဲ့မြန်မာရေးမှအာဆီယံသည်ပတ်သက်မှုနဲ့ပါလာပြီလားဆိုသောအမေးကိုတီမောသမရကအာဆီယံသည်ဆက်လက်အရေးပါနေုံမည်ဖြစ်ပြီးမြန်မာနိုင်ငံအခြေအနေကိုတည်ငြိမ်အောင်နောက်ဆုံးနေစွမ်းဆောင်နိုင်လိမ့်မည်ဟုပြောဆိုတဲ့စစ်တပ်အားစစ်တပ်လျားပြန်ပြီးမြန်မာပြည်သူများ၏ဒီမိုကရေစီရပိုင်ခွင့်ကိုလေးစားရန်ဒီမိုကရေစီကိုဖော်ထုတ်ရန်အကျဉ်းသားများလွတ်ပြေးရန်အယက်သားများကိုတပ်ဖြတ်နေခြင်းများရပ်တန့်ရန်ဖြောင်းဖြောင်းရမှာအရေးနိုင်ခြင်းအားအာဆီယံကိုအပြစ်မဆိုတင်ကြောင်းလည်း၎င်းကဆက်လက်ပြောဆိုရင်ရှင်းသည့်ယူကရိန်းကစစ်ပွဲနှင့်ထုတ်ပြန်ပကကိုကုလသမဂ္ဂမဖြစ်ရှင်းနိုင်ခြင်းအတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအားအပြစ်မတင်နိုင်တဲ့ကဲ့သို့နီးတူဖြစ်ကြောင်းလည်း၎င်းကပြောရင်ရိုဟင်ဂျာများအားတိုက်ခိုက်ခြင်းများနှင့်ပတ်သက်ပြီးဒေါ်ဆန်းစုကြည်ရခင်ကနှုတ်ဆက်နေခဲ့ခြင်းနှင့်ပတ်သက်ပြီးလည်းရိုဟင်ဂျာများတိုက်ခိုက်ခြင်းများလောက်ဆန်းရင်းစစ်တပ်နဲ့တာဝန်ရှိပြီးဒေါ်ဆန်းစုကြည်မှာနိုင်ငံကြေးဝင်ကြီးဖြစ်စစ်တပ်ပေါ်အာဏာတပ်ရောက်မှုတို့မဟုတ်ထိန်းချုပ်နိုင်မှုလုံးဝမရှိကြောင်းတီမောသမရကပြောရင်သူ၏ဆိုရနေဖြင့်2025မှာအာဆီယံတို့ဝင်ရောက်နိုင်ရေးအတွက်အတော်လေးကြိုးပမ်းနေကြောင်းလည်း၎င်းကပြောရင်တီမောဆိုရကအမျိုးသားညီညွတ်ဆိုရနဲ့မကြာခဏဆက်သွယ်မှုဆွေးနွေးမှုများလောက်ဆောင်သည့်နောက်မှာစစ်ကောင်စီသည်တီမောတန်ယုံတာဝန်ခံကိုဩဂုတ်လအတွင်းကနိုင်ငံမှနှင်ထုတ်ခဲ့တယ်။မြန်မာစစ်တပ်ရင်းဆုံးဖြတ်ချက်ကိုတီမောဆိုရကရှုံချပြီးမြန်မာနိုင်ငံတွင်ဒီမိုကရေစီပြန်လည်ထွန်းကားရေးအတွက်ထောက်ပံ့သွားမည်ဖြစ်ကြောင်းထပ်လောင်းပြောဆိုရဲ။ထို့ပြင်မြန်မာပြည်သူများနှင့်တသားရန်ရှိနေကြောင်းဖော်ပြလည်းစစ်ကောင်စီနှင့်ဖြင့်လူ့အခွင့်အရေးကိုလေးစားရတဲ့အကျင့်တရားငြိမ်းချမ်းစွာဖြင့်အပြုသဘောဆောင်ဖြစ်ရှင်ကြိုးစားတိုက်တွန်းလိုက်ပါရရှင်။သတင်းကြောင်းရလေးကဒီလောက်ပါပဲရှင်။နောက်ဆက်ရပေးကြတဲ့ထုတ်ဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချမ်းမြေ့ကြပါစေရှင်။